ဦးစင်းတီတဲ့မြန်နန်းွယ်ဆိုတဲ့မိန်ကလေးကြောင့်ပြောခြင်းနဲ့မြန်နန်းွယ်ဟာ1960ခုနှစ်မှာမွေးပါတယ်အခုရှိမယ်ဆိုရင်သူမအသက်ဟာ130ကျော်ပါပြီကုလသမဂ္ဂထွေထွေတွင်းမှုချုပ်ဖြစ်ခဲ့တဲ့ဦးသက်ဟာ1900ခုနှစ်မှာမွေးပါတယ်မြန်နန်းနဲ့ထက်သုံးနှစ်ခန့်ခင်ပါတယ်နောက်ပြီး1960တဆန်ကမှမွေးတဲ့ဘိုးကျော်အောင်ဆန်းတို့စာရေးဆရာမကြီးဒေါက်ခင်မျိုးချစ်တို့နောက်ပြီးတော့မြန်
ောက်ကရောင်းထားဖို့လွတ်လပ်ကြဖို့လူငယ်တွေအသိအမြင်မျိုးချစ်စိတ်တွေပေါက်ဖွားရှင်သန်လာတဲ့အချိန်မှာအခုပြောပြတဲ့အကြောင်းအရာဟာအောင်စုရှင်တာကီဝင်းဆိုတဲ့စာအုပ်ထဲကမြာနှမ်းရွယ်ရဲ့အကြောင်းဖြစ်ပါလေ။ဆိုင်းရေးဆရာအောင်စုရှင်အဖဦးအောင်စုနဲ့တွေ့ပြီးမြာနှမ်းရွယ်အကြောင်းမေးမြန်းထားတာဖြစ်ပါလေ။မြာနှမ်းရွယ်ဟာရှမ်းစော့ဘွားမျိုးစပါးသူမရဲ့အဖေမိတွေကမိုးကုတ်ကြောက်တွင်းပိုင်နေတဲ့သူမမွေးပြီးနောက်မိဘတွေဟာကြောက်တွင်းကနေကြောက်အောင်ပြီးစီးပွားတွေတရရတက်လာလို့မြာနှမ်းရွယ်လေးအလို့ချလိုက်ရောပြီးခဲ့တာပေါ့မြာနှမ်းရွယ်အသက်15နှစ်အရွယ်မှာအိန္ဒိယကိုပညာသွားရောက်စီပူခဲ့ပါတယ်1926ခုနှစ်မှာအိန္ဒိယနိုင်ငံကနေဝိဇာဘွဲယူခဲ့ပြီးမြန်မာနိုင်ငံပြန်လာပါလေမိုးကုတ်တစ်မြို့လုံးဂုံတီရှိမျိုးသားတွေကမြာနှမ်းရွယ်ကိုလက်ထက်လို့ပြင်မဲ့အားလုံးကိုညှင်းဆန်းအပြိုကြီးဖွားမနေနေခဲ့ပါတယ်မြာနှမ်းရွယ်ဟာငယ်ငယ်ကတည်းကအသာမစားဘူးတဲ့နွားတို့တော့တောက်ပါတယ်1947ဒုတိယကမ္ဘာစစ်ဖြစ်ခံပြီးမြာနှမ်းရွယ်ဟာအသက်35နှစ်အပြိုကြီးပေါ်အိမ်မက်ထဲမှာဝိဖြူစင်ကျက်ဖို့တို့ကမြာနန်းရွယ်ကိုရန်ကုန်ပြောင်းဖို့တာသနာပြုဖို့အချိန်တန်ပြီလို့အိမ်မက်ပေးတဲ့ရန်ကုန်ပြောင်းတယ်ဘိုးထောင်ဖျားလဲမှာအိမ်တလုံးဝယ်တယ်စားတဲ့နဲ့ကလျက်ပါညနေတိုင်းကိုပိုင်ရထလုံးနဲ့ဘိုးထောင်ဖျားကြီးကိုလာတယ်အစင်းရောင်ဝတ်စုံဝတ်တယ်ရွှေရကလှလုံးတော့အများကမြာစင်းရောင်မင်းသမီးလေးလို့တင်စားကြပါတယ်အိမ်မက်ထဲပေါ်ဟောင်းကညီမတွေကမြမပြည်အရရဇီတိပထိုးတွေပြုပြင်ရအောင်လို့ခေါ်လှည့်ပါတယ်။တနိုင်ငံလုံးနဲ့ဖျားပြင်ကြောင်ဆောင်လုပ်ပါတယ်။မိဘတွေကချမ်းသာတော့တမီးစိတ်ကြိုက်လှူလာတန်းတာကိုကြည်ဖြူစွာနဲ့ခွင့်ပြုပါတယ်။1945စစ်ပေးတန်းကြောင့်ဘိုးထောင်ဖျားကြီးအကြီးကျယ်ပျက်စီးပါတယ်။မြန်မာနယ်လို့လက်ဝန်းနေတာပေါ့။အဲ့ဒီမှာဆူတောင်းတယ်။ဘိုးထောင်ဖျားကြီးပြုပြင်ဖို့အများဆုံးမတ္တီဒါနပြုနိုင်တဲ့အလူအမဖြစ်ရပါလို့ဤတဲ့မင်းတို့မင်းဒီအကြီးတစ်ချိန်ကကိုးကွယ်ခဲ့တဲ့နန်းဦးစင်နုတော်ကိုပြည်ရှောက်ဘီမာကြီးအလစ်ဘက်စီကနေပြန်တောင်းနေဒီစင်နုတော်ကိုလည်းဇေဒီပြက်ကတွေ့ရတဲ့စံတော်30နဲ့တူအများပြည်သူတွေကြည်ညိုနိုင်ဖို့အပူဇော်ခံထားပါတယ်အဲ့ဒီမှာတထင်းကြီးစာဦးသွန်ကဇေဒီတော်စံတော်30ကိုဌာပနာပိတ်တဲ့အထဲထည့်ဖို့ကန့်ကွက်တာကြောင့်အခုထိစံတော်ကိုအများမျက်မြင်ဖူးတွေ့နေရတာဖြစ်ပါတယ်1955နောက်ပိုင်းမြာနန်းွယ်အနေနဲ့ဘိုးထောင်ဖျားကိုရောက်မလာတော့ပါဘူး28ရက်ကြာဘုရားခန္ဓာကိုသွားတယ်လို့ဆိုပါတယ်ဘုရားခန္ဓာကပြန်လာပြီးချောင်းဆုပ်ပန်းနာယောဂဖြစ်လာပါတယ်သူမမူကုတ်ကိုပြန်သွားပါတယ်1959ဖေဖော်ဝါရီလမှာတော့ချောင်းဆုပ်ပန်းနာယောဂနဲ့ပဲမြာနန်းတွေကွယ်လွန်သွားရှာပါတယ်ဒါကတော့မြာနန်းတွေရဲ့ဘဝစကြောင်းဖြစ်ပါတယ်1906ခုနှစ်မှာမွေးဖွားတဲ့သူမဟာအသက်52နှစ်အရွယ်မှာကွယ်လွန်သွားရှာတာပဲဖြစ်ပါတယ်1990မှာတော့ခုမြာနန်းရွယ်ဘွားအကြောင်းကိုရေးသားတဲ့ဆိုင်းရေးဆရာဦးအောင်စုကမြာနန်းရွယ်ရုပ်ထုကိုတိတိစိတ်ထုတ်လုပ်စေခဲ့ပါတယ်။ရွေချက်ကတော့အလူရှင်အမားတယောက်နေနဲ့သူမလှူခဲ့တဲ့ဘိုးထောင်ဖះကိုကြည်ညိုဖူးမြော်နေတဲ့ပုံလေးပေါ့။ရုပ်ထုထုတ်ပြီးတော့ဖះဝန်းနေထားဖို့ဩဝါဒစရိယဆရာတော်ကိုးပါးကိုလျှောက်ထားပြီးခွင့်ပြုချက်ယူခဲ့ပါတယ်။အဲ့ဒီရုပ်ထုထုတ်ပြီးနောက်တော့မိုးကုတ်မျိုးကသူမရဲ့ဆွေတော်မျိုးတော်တွေကိုအိမ်မက်ပေးတဲ့ဘိုးထောင်ဖះကိုလာပြီးလှူချဖို့အမျိုးတွေလည်းလာလှူချပါတယ်။အပြန်ကြတော့မိုးကုတ်ကကြောက်တွင်းနဲ့အောင်ပါနေအဓိကစားပြီးတယောက်စားနှစ်ယောက်စားနဲ့အမားတော်များနန်းတွေရဲ့ဆိုပြီးနာမည်ကြီးလာပါနေစားထုခါစားယုထုကတော့ယောဂီဝတ်စုံနဲ့သပင်းမပါကရုံးပုံမှာနောက်ပိုင်းဆိုတော်မျိုးတော်တွေကဝတ်စုံနေယူတဲ့သပင်းတူတွေယူလာတယ်တလုံးနေယူတယ်ဒီလိုနဲ့နတ်သမီးလို့လို့မင်းသမီးလို့လို့ဖြစ်လာပါတယ်မြာနန်းတွေဟာဝါရင်းဆိုရင်တီလာရှင်ဝတ်စုံနဲ့နေတာအခုဆိုရင်16ကျင်ရှိပြီလို့ပြောရမှာပါကျန်တဲ့ဝါပအချိန်ဒီမှာတော့လှလပပဝတ်စုံဝန်းဆက်နဲ့နေနေပါတယ်စလန်းကတော့ဒါပဲဗျသာသနာပြုဖျားတဲ့ကြောင်းဆောက်ခဲ့တဲ့အမျိုးသမီးအဲ့ဒီမှာသူမဘွားကလည်းစမ်းကျက်လာအောင်ကိုကုသကံကကောင်းတော့အစင်းလဲလှတယ်ပြီးနိုင်ကန်းနိုင်လှူနိုင်တန်းနိုင်သူလည်းဖြစ်တယ်အဲ့ဒီမှာအထိမ်းမဲ့ရုပ်ထုထုတ်လုပ်ပေးပါတယ်နောက်ပိုင်းဆက်ပြီးဘလူကနေဘလူအိမ်မက်တွေအဆောင်ရှောက်နေတဲ့မြာနန်းတွေဟာမင်းသမီးလိုလိုနတ်လိုလိုတိုင်နှင်းရှင်လိုလိုဖြစ်သွားလဲဆိုတာတော့မပြောတတ်ပါဘူး